အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရာဆိုင်ခွင့်ဒီပဲဖြစ်ပါရခင်ဗျာကျွန်တော်ပြောเสียရနည်းနည်းရှိတယ်ရည်ရောရည်เสียကောင်းလားတော့မသိဘူးဒါပေမဲ့ကျွန်တော်ပြောလိုက်မယ်ကျွန်တော်ရံကုန်သွားတယ်ပေါ့เนาะရံကုန်သွားတော့အဲသူတို့အမတစ်ယောက်ကသူတို့အိမ်မှာတိုက်ပွဲလုပ်တယ်တဲ့တိုက်ပွဲလုပ်တော့ဆိုတော့တိုက်ပွဲအေးဟုတ်ပြီအဲ့ဆိုမမကျွန်တော်လာချင်တယ်ရရလားရရမလို့ဆရာလေးရေးလေးလိုက်တယ်ပေါ့เนาะဒါပေမဲ့ကျွန်တော်ဒီနေ့မှပြောချင်တာကျွန်တော်လည်းတကယ်ကိုစိတ်သက်ရှင်းသူရဲသူမစိတ်သက်ရှင်းမရရသူနည်းနည်းလေးနားမထောင်လေရတယ်ခိစားမရှိဘူးအဲ့မှာ ดรป web ไปอิจฉ่บไปดาบ่เนาะอะจนหลိုက်ตัวเอ๊ะจนแลไลค์ตัวได้อาคามาบาผิดเลยสร้อพี่เนี่ยเนี่ยมาจนตัวอิจฉ่บไปดาฉันก็ละกะลีบ่เนาะอาชีพมาต้อนรับอยู่ในซีเนียร์ต้อนรับอยู่ในตูดิศึกษาสร้อกูอนาคตก็นี่พี่มาถ่ายเนี่ยบ่นักก็ถ่ายอยู่แล้วมาป่วยไปแล้วไปตัวก็ไปตัวก็ไปจ้ะแล้วอามาตัวซ้ามาบ่เนาะกูอ่ะอสาอต๊อสวยซ้ามั้ยสวยเดี๋ยวชูมะมาดิโกโกดิอู้ฤดิตอดิพ่อๆดิบะบ๋าดิแล้วตัวก็တော့ လုံးသက်ကြပါလားသူဖြည်းဖြည်းချင်းပေါ့နော်အဲအသာတော့နေတော့ကိုကတော့မရဘူးသိရမလားအများရန်ပတ်ပြေးနေလားပြေးပြေးပြီးတော့စားတာဘာလို့ဆိုတော့အနောက်ဆုံးမှစားရင်မကောင်းလေနားအစိမ့်ဆုံးစားတော့ဟာကောင်းကောင်းနေစားရတယ်။စားတဲ့အချိန်မှာအစားအင်ချင်တက်လိုက်အဲ့မှဆရာတဲောက်လားမသိဝင်ဘူးလားဆရာတဲောက်ဝင်ဘူးလားမဟုတ်ဝင်ဘူးလားအဲ့ဆရာတွေကဆက်ပြီးတာဆက်ပြီးတော့ပါလဲဆိုတော့နေပေါ့နော်အဲဘယ်လိုပြောရမလဲမိမောက်ဝင်စည်းတာဝင်စည်းတာ မိမဝင်စီရမိမအချင်းချင်းစီရမိမဝင်စီတဲ့အချိန်မှာဆရာရောက်လာပြီးတော့ပြောအဲ့မိမတည်းကိုပြောတာအလှမမလားမသိဘူးကျွန်တော်ခေါ်တယ်အမပါတော့ခေါ်ပြီးပြောတာနေပေါနေနဲ့အစင်မပြေဟိုဘယ်လိုပြောမလဲအင်းနေရဲ့ယောက်ျားငါပေါ့နော်ငါအစင်မပြေမင်းဘယ်လိုဖြစ်တဲ့တကယ်လဲမှန်နေရပဲလေ အော်ဘလို့ဘလို့ပြမလဲအကုန်မှန်နေတာ तू ပြောတဲ့ဟာလေအကုန်မှန်တော့လေမင်းအဲ့လိုမျိုးအစင်ယောက်ျားနဲ့လဲပွဲသွားကြီးအစင်မပြေဘူးမင်းအဲ့အရာတွေကြောက်စင်မပြေတာအဲ့အရာတွေကြောက်မင်းဘလို့ဖြစ်တာအတိုင်င áo ကိုပြစ်ထားတယ်မင်းအခုလိုမျိုးတိုက်ချွရတာတောင်မှင áo ကိုမခေါ်ဘူးင áo လည်းအမျှတမ်းမပြေမင်းကဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုမျိုးပြောမင်းကငါပြန်ခေါ်မယ်အဲ့လိုမျိုးပြောတာဆရာတယောက်ကနေပြီတော့မှအတူကိုလုပြီးတော့မှပေါ့နော်မင်းဘဒူလဲ तू ငါ့ရဲ့တမိဖြစ်နေပြီငါတမိဖြစ်နေပြီငါတမိကိုမင်းမလုံနဲ့ပေါ့နော်အဲ့လိုမျိုးမလုံလို့မရဘူးငါအထက်ကပုတ်ကိုအဲ့လိုမျိုးပြောလားမင်း sorry နော်ဟိုဟာဖြစ်သွားဆို့ပြီးတော့မှ โบยมุเรตကိုရိုက်နှက်ပြီးပြောရသလားအတတိုင်းမင်းတော့အမှတင်ပြီးတော့ကျွန်တော်လည်းတွေ့ပါလေရောကျွန်တော်လည်းဘလို့တွေ့လဲဆိုတော့ပြောပြအောင်မယ်ဘလို့တွေ့လဲဆိုတော့ဘလို့တွေ့လဲဆိုတော့ကျွန်တော်ရိုက်နှက်တာကျွန်တော်မကြိုက်အဲ့ကြောင့်ဘာဘပါပေါ့နော်နည်းနည်းတော့နည်းနည်းမဟုတ်တော်တော်ကြည်ပြီးကျွန်တော်ထပ်ဆိုအများကြီးတက်ကြည့်ရဘပါလောက်ရှိပြပါဘပါတော့ပြောဘပါကကိုယ်နည်းနည်းရှာရှည်လိုက်ရမှာဘပါဟိုဘလို့ဘယ်ဖြစ်ဖြစ်တချို့ဟာတွေရရှိတယ်ဘပါ သူတို့ကလေဖြတ်လို့မရဘူးမင်းတိုက်တွန်းဖြတ်ရမလားဘာကြီးပြောတာပေါ်တော့ပပအဲ့လိုမျိုးပြောလို့မရဘူးလင်မယားဆိုတာကလေကြားတုံကြားမဝင်နဲ့ဆိုတာရှိတယ်သူပေါ့သူတိုက်မကားလို့လူပွားဘာပဲဖြစ်ဖြစ်ကြားတုံကြားမဝင်ကောင်းဘူးတော့ပပအတိုင်အဲ့လိုမျိုး쟤มาပြောတော့ तू ကထွက်칸นี่มาบาပြောตอเลยซอတော့โอ๋บลูเปียะมะเลထွက်칸นี่มาบลูပြောตอเลยซอတော့မင်းကန်စားတာမင်းตาတဲ့အချိန် तू ဖြစ်တဲ့အချိန်မင်းထုထားလိုက်အောင်ငါကန်စားတာအတိုင်မင်းကိုတွိတ်မယ်ဆိုအဘောက်ပြောတော့ကိုကအမှားလည်းမီတော့မှအဘကတော့မင်းက အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဖြစ်ကောအဘဘာကလည်းမဲမဲကန်သားတာတာတဲ့အချိန်တူဖြစ်တဲ့အချိန်ကျတော့မင်းထူထားလိုက်အောင်ငါကန်သားတာတာလို့တူဖြစ်တဲ့အချိန်ကျရင်မင်းတို့လာထူမဲဆိုပြီးတော့မှအဘကပြောတော့အဘကလည်းမကြောက်ဘူးပေါ့ငါသမီးတို့ငါကာကွယ်မယ်ဆိုတဲ့ပါ냐တရကပါဆိုအဲ့ဒီအမကလည်းယောဂအဲ့ဒီအမယောဂဘို့လဲဆိုတော့ဟိုမဲတော်တွေအမတော်တွေအကုန်လုံးတိုက်ပွဲတွေလည်းပေးတယ်ဒါမှမဟုတ်အစင်မပြေမှုတွေအများကြီးဖြစ်လာတယ်ဘာလဲဆိုတော့ โอ้อะต่ะอันเนะทุกข์กูไอ้แม็ดดิโซแล้ยังอยู่มัดลา่ได้ပုံစံမျိုးပေါ့ไอ้มัดลา่ได้ယောက်จ๋าน่ะလခွယောက်จ๋าနှစ်ယောက်လောက်ရှိပြီဘယ်မှာဆိုတော့ခုကျွန်တော်ဗီဒီယိုပြောနေတယ်ပြောနေအမမသိมาပါအမရီကြိတ်မကြီးနေเนาะကျွန်တော်ပြောတာဘယ်လိုမျိုးဖြစ်ခဲ့လဲဆိုတော့အဲ့မှာအဘားကလဲយ៉ိုက်နှက်ပြီးတော့ပြောတာပေါ့เนาะយ៉ိုက်နှက်အဲ့လိုမျိုးတွေပြောတာဘယ်လုံးနီးတော့မသိပေါ့เนาะကျွန်တော်စရာတွေတွေ့ပြုတယ်စရာတွေလက်တွေ့ပြုပါတယ်မရိုက်ဘူးเนาะအသားတောင်မသိဘူး အဲ့လိုမျိုး damage သူကအသာရိုက်ပိုက်ကြည့်ပြောရိုက်နှက်ပြောတာပြောတော့ဟိုတက်ကမင်းကန်စားတာတားတဲ့ချိန်မင်းတူဖြစ်တဲ့ချိန်တော့ထုခမ်းလိုက်မင်းဘာဖြစ်တတ်တော့အဲ့လိုမျိုးကိုကလည်းတားပြောတာပေါ့ဘဘာအဲ့လိုမျိုးမပြောရဘူးလင်မြားဆိုတာအချားတုံးချဝင်လို့မရဘူးသူ့ပါသူဘဝဘလောက်ပဲခြားခြားလင်မြားဆိုတာကလေလင်မြားဖြစ်တယ်ဆိုတာကအရင်နှိမ့်ဆုံးတစ်စိမ့်ပဲတောင်းတောင်းလင်မြားမဖြစ်ဘူးဒါကန်စားတာတကယ်လို့ဟိုလိုဖြစ်ကြလို့လင်မြားဖြစ်ကြတာအဲ့ဒါမှကျွန်တော်ကပြောတယ်ဘဘာအဲ့လိုမျိုးပြောလို့မရဘူးနော်ဆိုတော့ဘဘာလက်ခံဘူးကျွန်တော်ပြောတဲ့ဟာတော့လက်မခံဘူးတိလာမင်းကအသာဖြစ်တယ်ညာဖြစ်တယ်မှဟုတ်ကွာကိုက မကြိုက်တဲ့အုံတိလားမပြောတဲ့အုံတကယ်လို့မကောင်းတဲ့ပြရလောကတွေအဲ့လိုမျိုးဖြစ်တယ်ဆိုတော့လှုပ်ပေါ့ကွရိုက်နှက်ပြီးတော့ပြောအဲအဲ့လိုမျိုးပေါ့ချစ်သူကြီးသားကြီးဝင်နေငိုကြရတယ်ဆိုတော့အတင်းနေခွဲခိုင်းတာတိလားအတင်းနေခွဲခိုင်းဘေးနာဘေးနာမှရှိတဲ့ဆရာမတွေအားလည်းပြောရပေါ့ဆရာလေးဆရာလေးမတိပဲနဲ့င ഞ്ഞി ငယ်လေးင ഞ്ഞി ငယ်လေးအော်ဟုတ်ကဲ့ဟုတ်ကဲ့င ഞ്ഞി ငယ်လေးဆိုဆရာမတွေကပေါ့နော်သူတို့ပါဝင်ပြီးတော့ချုပ်ပီးတာပေါ့နော်ချုပ်ပီးပြီးတော့မင်းဘာဖြစ်တယ်အဲ့လိုမျိုးချုပ်ပီးဆိုတာလက်နဲ့ချုပ်တာမဟုတ်ဘူးသူတို့ဆရာမတွေရဲ့ပညာနဲ့ပေါ့နော်ချုပ်ခိုင်းတာချုပ်ခိုင်းပြီးတော့မှအဲ့လိုမျိုးတော်တော်ကြမ်းတယ်တိလား တော်တော်ចန်း ਨੇ ကျွန်တော်တခါမမြင်ဘူးအဲတော့တော်တော်ចန်းចန်းတခါမြင်ဘူးล่ะအဲကျွန်တော်ကျွန်တော်ကတော့ပူတဲ့သူဘက်ကပါเนาะဘာလို့လဲလင်မယားလीเนาะလင်မယားဆိုချစ်ကြဗောချစ်ကြဆိုတော့ကျွန်တော်သတိတယ်ပြောရဲလက်မခံဘူးလက်မခံအောင်ဆိုတော့အဲ့လိုမျိုးဗောလက်မခံအောင်ဆိုတော့ကျွန်တော်နေရသူနေရမှာだဆိုရင်တော့ဘာဖြစ်ဖြစ်တရားချမှာဗောเนาะတရားချမှာဘပ္ပါလဲပြောပါတယ်ဘပ္ပါလဲမကောင်းဘူးပြောတာမဟုတ်ဘပ္ပါလဲກတော့ပါກတော့ပါเนาะဘပ္ပါကျွန်တော်ဟောင်စီနေတောင်းပါပါတယ်ဘပ္ပါလဲမကောင်းတာပြောတာမဟုတ်ဘပ္ပါလဲသူ့ဟာ ਨੇ သူကောင်းတယ်လीသူရဲ့ တမိယုတ်ကူညီရမယ်ကဲရမယ်သူရဲ့သမီးကိုကဲရမယ်ဆိုတဲ့ပုံစံမျိုးမင်းတို့ဘယ်ရှင်းခေါ်မယ်ဘန်နာခါခေါ်မယ်အဲ့လိုမျိုးတွေပြောတော့ကဲရမယ်ဒါရောဘဘားစိတ်ကိုကျွန်တော်နားလဲတယ်စိတ်တဲမှာတော့မဆိုးဘူးဒါမှလည်းကျွန်တော်တိတ်မကြိုက်ချင်တာပေါ့နော်တေရှာလေးမြတ်တာညတဆေဒနာနဲ့ပြောရမယ်ဆိုတဲ့ပုံစံမျိုးညတဆေဒနာနဲ့ပြောပြီးပြောပြီးနေတယ်တိလာအဲ့လိုမျိုးကြတော့လေ တကယ်မကောင်းတဲ့နေတည်ဝင်နေအဲ့လိုမျိုးအဲ့လိုမျိုးပေါ့နော်ပိတ်တာတွေဝင်နေမကောင်းစွားတွေဝင်နေအဲ့လိုမျိုးဆိုရင်ကျွန်တော်စိတ်မဆူဘူးအဲ့လိုမျိုးဆိုရင်လုပ်လို့အခုကတော်တော်ချိုင်းခြိုက်ပလိုက်တာအင်းအဲ့လိုအဲ့လိုမျိုးချိန်မောင်းသွားတယ်ပေါ့နော်အဲကျွန်တော်မကြိုက်ဘူးအဲ့လိုမျိုးတွေ့ရဆိုရင်တတိချာချာလေးပြောပြရမယ်အတိတ်ဘဝမှာကြံကြတဲ့ဟာတွေကလေသူကပို့ပြုံးမှမဲရောအမရောကြီးတဲ့သူကပို့ဆိုတဲ့အဲတာပြောချင်တာတပတ်တော့လည်းဘယ်လိုလဲတော့မသိဘူးပေါ့နော်ကျွန်တော်ကတော့အဲ့လိုမျိုးမဖြစ်စေချင်ဘူးတိလာဘာလဲဆိုတော့လင်းမြားတွေဆိုတာလေအတိတ်ဘဝက ကျန်ကြဲနေဒူရီရလေအမေတို့ဒီမှာတို့ဒီကအဲ့လောက်ဒီအိမ်အောင်ကျန်ခဲ့သူတွေအိတ်မနှောက်ချက်ဘူးအဲ့လိုမျိုးဟာတယ်။ရက်နောက်ချက်တာများရဲ။ရက်ချစ်တာဝိုးရက်ချက်ကြဆိုနှောက်ချက်တာများရဲ။အဲ့လိုမျိုးပေါ့အဲ့လိုမျိုးကျွန်တော်ပြောခြင်း။ကျွန်တော်အဲ့လိုမျိုးပြောခြင်းတာ။ဘပားအဖစ်စုလို့ပြောတာမဟုတ်ဘူးကတော့ဘပားဟာလည်းကိုယ်ကလည်းမတူဘူးပေါ့နော်။ဒီမြဟာဆိုရင်တော့ရိုက်နေလို့ရကျွန်တော်ဆိုတော့အော်တာပဲလေ။ဒီနေ့မကောင်းတဲ့လက်မိုင်းနေဘူးနဲ့ဆိုဒါတကယ်တကယ်သူ့ရဲ့ယောက်ျားတကယ်သူ့ရဲ့ယောက်ျားအစ်ကျွန်တော်သိတယ်။ဘာလဲဆိုတော့အကုန်ပြောပြတာအကုန်မှန်နေတဲ့ဟာဆိုတော့လေ။ မလုပ်တင်ဘူးအေးမလုပ်တင်လို့ပြောရင် nga ဘပဆေးခံရမယ် nga ဗီဒီယိုကြည်ပြီးတော့ဘပကတော့တော့ပြောမှာဖုန်းဆက်ပြီးတော့အေးအေးဆိုင်ကုန်တီမင်း nga ဟောတင်းပြောနေရလားဆိုတော့မဟုတ်ဘူးတော့ကတော့ကတော့ကတော့ဘပဒီမှာဒီပုံဒီဗီဒီယိုကြည်နေတယ်ဆိုရင်တော့ဘပ sorry เนาะကျွန်တော်ဘပအဲ့လိုမျိုးပြောတာမဟုတ်ဘူးเนาะကျွန်တော်ကလေကျွန်တော်ကတော့အဲ့လိုမျိုးလေးဖြစ်တယ်လို့ဘပကိုပြောပြတာကျွန်တော်เนကျွန်တော်เนတူเนတူများရှိမလားပေါ့เนาะစကူခေါ်တာအဲ့လိုမျိုးဘပကတော့မဟုတ်မကောင်းပြရမှာမဟုတ်ဘူးเนาะဘပအပါကိုလေကျွန်တော်ရှခိုးတဲ့အမြဲတမ်း ဟိုအလုပ <up. S 2> ်ပေးတယ်မြေတာပို့ပေးတယ်ဘပကလည်းဘပအဲ့လိုမျိုးဟုတ်ပါတယ်ဘပနားမှာတားဆိုလည်းအဲ့လိုမျိုးလုံမှာပဲ။နမေသားကတော့လင်များတွေချစ်ကြတယ်ချစ်သူရင်ချစ်ကြတယ်ဆိုတားဆိုလူငယ်ပေါ့နော်လူငယ်ဆိုတော့ဒီချိန်ကျတော့နည်းနည်းလေးရင်ခုန်တက်တာပေါ့နော်ချောတော့လေအဲချောတော့ရင်ခုန်တက်တော့ဟောဘာဖြစ်ဖြစ်အဲ့လိုမျိုးကတည်းဘပတို့ရဲ့အသက်ရရောက်တဲ့ဆိုလည်းမှန်ပါတယ်ကိုရဲ့လူ့ဘွားမှာဒီဘပတို့ကျွန်တော်တို့သတ်မှတ်ထားသလိုမျိုးကိုပိုင်နဲ့ဒီဘောက်ကိုပိုင်နဲ့ကိုရဲ့ကုတုကောင်မှုတွေအလှရောက်ပုံပွားတွေရွေးချယ်နိုင်တယ်။ဒါအဲဘပရဲ့ကျွန်တော်ပြောချင်တာဘပသမီးက ဘလောက်ပဲရွေးချယ်ရွေးချယ်တိုက်ကိုပဲပြင်ကျင်တာပြင်ကျင်နေတဲ့သူတပြောဖြစ်တဲ့အတွက်ကြောင့်မလို့အနေလျလို့အဲ့လိုမျိုးတော့ဖြစ်စေကျင်နေဆိုတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးပြောတာဘဘောက်ကျွန်တော်စော်ကားတာမဟုတ်တော့ပါကျွန်တော်ဒီကနေချခုတဲစော်ကားတာမဟုတ်ကျွန်တော်နဲ့ อะไรเหมียวปอนอใส่แตชิ้นตูดเรตูดชิมละปုံแสงชิ้นตูดเรตูดชิมละอะไรเหมียวจนัสิกูขอราชิดตลาโซบิโดมาสิกูขอราอะไรเหมียวรอย้ายนักไปรอมาลุเต็นบูมาก้องเนตูดมาหมุดตาตเกตตุยย่าเยยอกาว่าวนไปรอเปียวเดตุดหญ่ตั้นไม่ไปลุเปียวเดลีขอเมโลเปียวเนมาอะไรเหมียวแต่แมเลตัวแลขอเหมโลเมโลเปียวว่าเลยเนเนลีจ้างลูนี่มาบ่อขณะขณะเดอิ่มแมเปอะมาโซตตอเป่งว่าราจนอวิดีโอก็เปียวตรงว่าซอยเนเนวะทีเตรตอซอยเนเนเป่งจาตาระไรเหมียวโซรอออบาดายอพาโลโซแล อะไรเหมือนเเทมมาบ่เนาะจําแม้จนเราก็จนเทนในฮาลิโกပြောပြดาบาเนาะอะไรเหมือนใส่ไม่ซุปแน่ลูกตามมามาเนี่ยดําแม้จนเราเนี่ยใส่ตัดชินตุดเลยลูกฉิล่ะเอามาคอมเมนต์มาไปป่ะดําแม้บาบาเซ้เมอတော့มาปูเนี่ยบาบาไม่เซ้ปูบาบายัง တိရတမလေးရှိတယ်တိရတမလေးရှိတယ်ဆိုတာနည်းနည်းလေးတိရတမလေးရှိတယ်သူတော်ကောင်းဒါပေမဲ့နည်းနည်းစိတ်ဆက်တယ်သူကလေစိတ်နေနေဆက်တယ်အားចាំ뭐ဒါပေမဲ့ကျွန်တော်เนအံဘယ်လိုပြောရမလဲကျွန်တော်เนခင်ယူချက်ချင်းတူတယ်ဆိုရင်ကျွန်တော်ကမအောင်လီမှာဆရာလေးเนခင်ယူချက်ချင်းတူတယ်လို့ပြောပေးတာဘပမဆဲဘူးတော့ဘပမဆဲဘူးအဲ့လိုမျိုးသူပေးတာဘပကိုကောပြောချင်တာအဲ့လိုမျိုးအပါကလူပြောပြီးပကောရဲ့ဘယ်လုံးမှမရှိခဲ့ဘူးအဲ့လိုမျိုးအချက်နဲ့ပတ်တဲ့အဲ့လိုမျိုးတွေမထီထွေးခဲ့ဘူးပေါ့နော်ငငယ်လေးကလေးကကျွန်တော်တို့ကနည်းနည်းထီထွေးခဲ့ဘူးတော့အဲ့လိုမျိုးပြောပြတာအပါကို manned တာနော်